ခွေတော့ရရှုရင်အောက်ဆီဂျင်မတက်ပါဘူးခွေတော့ရမှမဟုတ်ပါဘူးဘယ်အရွက်ကိုပဲရှုရှုအောက်ဆီဂျင်တက်လာမှာမဟုတ်ပါဘူးရှင့်အိမ်ထဲမှာအပင်နေထဲထားရင်အောက်ဆီဂျင်တက်တယ်ဆိုတာလည်းမဟုတ်ပါဘူးပေါ်တော့တတိထားရပါဦးမယ်။ကိုကခန်းအခန်းချင်းချင်းလေးထဲမှာအပင်အများကြီးထည့်ထားမိရဆိုရင်အပင်တွေကကာဗွန်ဒိုင်အောက်ဆိုက်ချုပ်လွတ်ပါတယ်။အဲ့ချိန်မှာကိုအန်နီယယ်အောင်ဖြစ်စေနိုင်ပါတယ်။ဒီနွေးငွေ့ရှူတာကလည်း directly ဓာတ်ရိုက်အောက်ဆီဂျင်တက်စီရမဟုတ်ပါဘူး။လီပြုံတွေအကုန်လုံးကိုချဲ့ပေးလိုက်လို့ဖြစ်သွားတယ်။အဲ့အတွက်ကြောင့်မို့လို့ဒီအောက်ဆီဂျင်တွေကသေချာဝင်နိုင်တဲ့အတွက်အောက်ဆီဂျင်တက်တယ်လို့ထင်ရတာပါရှင့်။အာမောက်ဣတာကတော့အောက်ဆီဂျင်တက်တာဟုတ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဣတတုရဲ့အစုပ်ကပီရမစ်ပုံစံလေးရှိနေပါတယ်။အပေါ်ပိုင်းမှာရှူပြီးတော့အောက်ပိုင်းမှာများတယ်။နောက်တစ်ခုကအရှိနဲ့အနောက်မှာဆိုလို့ရှိရင်လည်းပီရမစ်ပုံစံလေးပါ။နောက်ပိုင်းမှာရှိရဲ့အစုပ်ရဲ့မျက်နှာပြင်ကပိုပြီးတော့များတယ်။အဲ့အတွက်မှောက်ထားလိုက်တဲ့အတွက်ဒီဒီအကုန်လုံးကမျက်နှာပြင်တိုင်းကိုရောက်ရှိနိုင်တဲ့အစုပ်ကနေတစ်ဆင့်သွေးထဲကိုအောက်ဆီဂျင်တွေရောက်ရှိတဲ့အတွက်ကြောင့်မို့လို့အောက်ဆီဂျင်တက်လာတာဖြစ်ပါတယ်။အဆုံးရှိရှိချွတ်ချင်တဲ့ကနေကြိုဆိုပါရစေ။ဒီဗီဒီယိုလေးရဲ့ညာဘက်အောင်နာမှာရှိတဲ့အနီရောင် Subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောက်ပုံစံလေးကိုနှိပ်ခဲ့ပေးပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။ကျင်းပြုတ်ရေတောက်ရင်ကိုဗစ်ကကွဲရဲဆိုတာမဟုတ်ပါဘူး။ဤသက်လိုက်ပြီးတော့လိလာထားတဲ့လောက်ကကျင်းပြုတ်ရေတောက်ပြီးတော့ဖျားသွားတဲ့သူတွေတောင်ရှိပါတယ်။မိမိကိုယ်ဆက်ခံထားရတဲ့COVID-19 အမျိုးအစား strain မတူလို့ရှိရင်လောလောကူကူပြန်ပြီးတော့ကူးစက်နိုင်ပါတယ် COVID-19 ဖြစ်ပြီးရင်လေးပတ်အကြာမှာဆက်လက်ပြီးတော့ခေါင်းကိုက်တာ၊နှုတ်ချိနေတာ၊ရင်တုံတာ၊မောတာပန်းတာတွေဖြစ်တတ်ပါတယ်COVID-19 ကူးစက်နေတဲ့အချိန်မှာအကြီးကအခုတွေ့ကြုံနေရတာတော်တော်များများကဆေးရဲ့ side effect တွေကိုခံစားနေရပါတယ်။အဲဒါတွေကိုသေချာ control မလုပ်နိုင်တာကြောင့်ရောဂါလက္ခဏာအသစ်အဆန်းတွေမလိုလားအပ်တဲ့ B12 ဆိုဂျူရီနဲ့ရင်ဆိုင်နေရပါတယ်။ COVID-19 နဲ့ဆီးချိုရောဂါကအင်မတန်ကိုစိုးရိမ်မှုကောင်းပါတယ်။အမြဲတမ်းသတိထားပြီးတော့ကူးစက်နေရပါမယ်။ COVID-19 ကြောင့်ကူတာရဲ့ဆေးတွေဥမာဒိုက်ဆမီတာဆုံးသုံးမယ်ဆိုရင်တော့သွေးတွင်းမှာအချိုဓာတ်တွေထိန်းချုပ်ဖို့အရင်အခက်ခဲပါတယ်။ဒါကြောင့်မတရုတ်နိုင်ငံကတင်သွင်းတဲ့ကိုဗစ်ရောဂါပျောက်တယ်ဆိုရဲဆေးကလည်းအကိုက်ခဲပျောက်စေတဲ့ကူတာဖြစ်ပါတယ်။အဲ့အတွက်ကြောင့်မို့လို့ကိုဗစ်ပျောက်တာမဟုတ်ပါဘူး။ကိုဗစ် -19 ကူတာရမှာတိကျတဲ့ရှာဖွေလေ့လာချက်တွေကမတွေ့ရှိသေးပါဘူး။အခုတတိနိုင်ငံတိုင်းနိုင်ငံတိုင်းမှာစံသက်ရှာဖွေကူတာဆက်ဖြစ်တဲ့အတွက်ကြောင့်မို့လို့အားလုံးကိုသတိထားပြီးတော့မှကူတာစေချင်ပါတယ်။